del Señor. Te amo, Grinja. Te amo, Grinja. Me le da una nave. Me da una ya chance de irme. Me mare a rosa de pere. Me da una con la sed secunde. Me va a la vida. ตัวเย็นนี้ครั้งนี้นัดทำเกษตรงานนัดทำเกษตรคนนั้นคนนี้มาชลาเกษตรงานนี้มาเล่นได้ที่ใดมาเล่นเยอะชิสันนั่นแหละเกษตรเกษตรนั่นแหละพยานีมีสามพยานไว้เป็นนายว่า เมื่อเสร็จมาเปียเสียงจิ้มมาเป็นระดับต่อทุติยาเจียมยาธรรมะรันดีมกุฏิปัตนาเทศน์ธรรมะธรรมะคนในยังได้ยานในยาอารมณ์ในอารมณ์ก็เฉยมากินเองอธุเบียสตางค์เวรีเลี้ยงยาวตอนนี้อีเลี้ยงยาวตอนนี้ก็เลยอันยาสมานเลยอันนั้นก็ ธรรมะที่มีมาแล้วเป็นรูปจานะธรรมะธรรมะพุทธเชนีญาณะอนันตการมเจริญเชนมีบางอย่างเป็นอย่างต่อมันเลยเนี่ยไม่ใช่ชอบนะชื่อเสกคนชื่อเสกชื่อแรงเนี่ยอุโบสถ์ดอกมีดอกอาคุเดกามันเซนเจตุสัตว์ต่ออาเพียงแต่ก็อุปยังคน ตอนลาลีโนอาอิสุเนี่ยอุตเตงเลยตอนสุสุเวตากุจอสิตุกุตตาเซนโซตมิมัสุยติโซเตยเมตตาลาโกมิตาสุญญากันนี้ปิดอุตเตงเลยอีอาจารย์ชาวเซปี มวยเมย์เมงลาเทียมนาโกจามยูปีดอลูดันสกัดอุจจาระเช่นชิบาร์เอ็ดแต่บางเมงลาตัวดีอเมียสตอเดียดูดอกเป็นอยู่จานิเปียมาแต่อาโมชิเดลังอาราชิมยาตุอินังอาโกอายุปีดอลมุมยาลาตัวโตสวรรค์สัชชีเดแค่เวบอเซ ชุดเชียร์ดาพิจารณาดูดูแลสกัดบุษบกมุขนิจาริกเป็นมาธรรมบุษบกเนี่ยมีธรรมะกรรมารูดามวยเจ้าเสด็จวิญญาณบุษบกเต็มดูดูแต่เราไม่เชื่อเนี่ยดูดูแลสกัดบุษบกมุขนิจาริกเลยแต่มาดูสิ่งนี้เนี่ยดูว่ายันยาวิติติมาเตียนาเตียไทยเจ้าลาจาริกมุกน้อง อเมมาฮิโกมอนนัมมาสวีดามิโอตโยกิตุราเซอาลุโนอาโอนิมยาเจสุสะโอจายามิเตยการโอนิดานาวะกันนายุปาลีโดปะเดสะตะมุปาดาคันเนเตสะนายุปาลีโดคันดาวะกันนายุปาลีโดเนตมาตุกนิปาลีโดเวตามิเนอัจฉกระดาเนมหาดีกา มหาตริปนาปาลีโดดุกอเชงายวิอจาอัตโตอเชงาวิปัตนาสุวรรณีอโลกเตนเตยารออินเตยารานิโกมหาจารย์มีมนาจารย์อาจารย์มีเปยาปัญชีจิตโตมุตโตตองโลกะทุกชาตาวินิเมสวาเบียเชงกุรามยัจจีอิของเราอายุปีโด นโมตัสสะทุกขิเญญีญญาพะยะกะระไลจะวะอุสุ
ပြောပါလေ အတိတရားရဲ့တရားအတိ အပြောပါပါလေ အတိတရားရဲ့တရားအတိ အ
တိတရားဆိုတာကတင်ညာတိမာတိလေတင်ညာတိတရားအတိဆိုတာကပညာရှိတရားတိဆိုတာဘာလဲတင်ညာဆိုတာဘာလဲအဲ့တော့တင်ညာတိနဲ့ပညာတိလို့ဒီလိုဆိုရင်ရတယ်မှတ်ရမယ်เนาะအဲ့တော့တင်ညာတိနဲ့ပညာတိပြောပါဦးမှာဘာလဲလဲတင်ညာတိနဲ့ပညာတိပြန်ပြောပါဦးတင်ညာတိနဲ့ပညာတိတင်ညာတိဆိုတာကတင်လို့တိတာတဲ့အတိပညာတိဆိုတာကကိုယ်တိုင်မြင်ရတဲ့အတိအဲ့တော့ကိုယ်တိုင်မြင်ရတဲ့အတိကိုရောက်သားဖို့အတွက်တင်ညာတိဆိုတာကလည်းအလွန်မတန်အရေးကြီးပါတယ်အရာဉာဏ်တိကိုတော့ဘုရားတို့စာလုံးပြလို့ပြောမယ်ဆိုရင်ပရိယတ္တိအတိဘာတိလဲပရိယတ္တိပါပရိယတ္တိအတိဒါကိုပရိစ္ဆသမုပ္ပါဒ်လင်္ကာအလိုရပြောမယ်ဆိုရင်တော့အလွယ်ချက်မှန်တဲ့ပြောပါလေအလွယ်ချက်မှန်အလွယ်ချက်မှန်ကိုတော့အရာယောဂရုပ္ပတာတင်ညာတိအလွယ်ချက်မှန်ကဘာလဲတရားနာတယ်တရားထိုင်တယ်တရားအတုတယ်ဆိုတာကနိဗ္ဗာန်လူခြင်းလို့အဲ့ဒါနိဗ္ဗာန်လူခြင်းလို့ဆိုတော့ယောဂီတို့ပြောတဲ့နိဗ္ဗာန်ဘယ်သဘောရှိတယ်လို့မေးရင်ရှင်းပြတ်ဆုံးတဲ့သဘောပြောပါလေရှင်းပြတ်ဆုံးတဲ့သဘောပြောပြပါဦးရှင်းပြတ်ဆုံးတဲ့သဘောအဲ့ဒါရှင်းပြတ်ဆုံးတဲ့သဘောကိုဘာလို့ခရလဲနေသာဝတ္တံငါရာဥပါဒဝေယံတမိနောဩပယ်စေတဝါနိရောဇတိသစ္စာဥပါဒမောဒုက္ခအနေသာဝတ္တံသင်္ခါရကဖြစ်တာအနေသာကပြက်အဲသင်္ခါရကအနေသာကသင်္ခါရကအနေသာကရှင်ဥသာကတော်တော်လို့ဖြည့်ပြည့်အစောပြည့်တဲ့နိဗ္ဗာန်ကိုမြင်ခြင်းရဲ့တဲ့မြတ်စွာဘုရားကဖြည့်ပြည့်မြောင်တော်ဗာမြောင်တော်ကဖြည့်ပြည့်မြောင်တော်ဗာမြောင်တော်ကဖြည့်ပြည့်မြောင်တော်ဒါကြောင့်မလို့နမတိဖြည့်ပြည့်မြောင်လို့ဖြည့်ပြည့်မြောင်ကျိုးစားဒါပြောတာပဲနော်အဲ့တော့ကိုနိဗ္ဗာန်ဒီဘဝတိတ္တနာနဲ့ရမမြောင်ဘာတော်ရပါပြီတယ်မတည်ဘူးကိုယ်ပါတော့ဗျဒီနယ်လောက်ကပါမီမျိုးစိတ်ရှိတယ်မရှိဘူးဆိုတာသိကြရင်ခန္ဓာပေါ်ပါရအောင်လို့မလဲအဲ့ဒါလုပ်ကြည့်လိုက်ပါဝိပဿနာရှုကြည့်လိုက်ပါရှုကြည့်လိုက်လို့ကာယဥပဒနာပဲရှုရှုဝေဒနာဥပဒနာပဲရှုရှုစေတနာဥပဒနာပဲရှုရှုဓမ္မဥပဒနာပဲရှုရှုကြိုက်တာကိုရှုပါအဲ့ဒါရှုလိုက်လို့ခန္ဓာကိုယ်လည်းကဖြစ်ပြက်ကိုသိကြပေါ့ချက်ချက်နနာဒေဋ္ဌဓမ္မပတ္တဓမ္မဝိတ္တဓမ္မတိဏ္ဏဝိသိကိစ္စအပရာသေယဝေတာရစ္စပတ္တဝိတ္တကတ္တကထောပါဠိ။ဟောမြန်မာလိုညံပြမယ်ဆိုရင်သူရဟောတို့ကျိုးသားအဲ့ဒါဖြစ်ပြက်ကိုတကယ်မြင်ပြီးအောက်မြင်ပြီးကိုစိတ်ကိုယ်ရဖြစ်ပြက်မဟုတ်ဘူးဒါတားရဖြစ်ပြက်မဟုတ်ဘူးသူများပါးစပ်နန်းဆုံးထားတဲ့ဖြစ်ပြက်မဟုတ်ဘူးဒေဋ္ဌဓမ္မကိုယ်တိုင်းလက်တွေ့ချက်ချက်နနာမြင်တဲ့ဖြစ်ပြက်အဲ့ဒါပြည့်ပြည့်ဖို့သိကြဖို့ကြက်ကြက်နနာမြည်ပြီးဆိုစိတ်သာချငါတို့ဒီမှာသွားရပါဒီမှာပဲလို့ဒါရိုးရိုးကြည်ကြည်နဲ့ဆက်ပြီးအားထုတ်ပါနမတိအရေးကြီးတာကတော့ဘာမြင်ဖို့အရေးကြီးတာပြည့်ပြည့်မြင်ဖို့အရေးကြီးတာပြောပါလိုက်ပြည့်ပြည့်မြင်ဖို့အရေးကြီးတာပြန်ပြောပါဦးပြည့်ပြည့်မြင်ဖို့အရေးကြီးတာဒါကနမတိပြည့်ပြည့်မြောင်လို့နမတိဘာလဲဟဲ့အဲ့ဒါပြည့်ပြည့်ကိုဗလာပြည့်ပြည့်အောင်လုပ်ရမယ်လို့ပဲအထလိမ့်ပိတ္တိဒုက္ခေတဲ့နမတကဖြစ်ပြည့်ကိုမောအောင်လုပ်နမတကဗလာရဲ့ပြည့်ပြည့်ကိုမောအောင်လုပ်အဲ့ဒါပြည့်ပြည့်ကိုမောအောင်လုပ်ဆိုတာကတော့ဖြစ်ပြည့်ကလေးတွေကိုမြည်မြည်မြည်နဲ့ညာဥကနေတော့မှအဲ့ဒီဖြစ်ပြည့်ကိုဒုက္ခလို့မြင်
ာကိုလည်းဒုက္ခမေတ္တာကိုလည်းဒုက္ခဖြစ်တာကိုလည်းဒုက္ခမေတ္တာကိုလည်းဒုက္ခဒါကြောင့်ပါဠိတော်ကဘာပြောတယ်လဲဒုက္ခဥပ္ပဇ္ဇမာနံဥပ္ပဇ္ဇတိဒုက္ခនិရောဇမာနံនិရောဇတိတဲ့ပါဠိတော်ပြောရရင်အဲ့ဒီပရမတ္ထတို့ဖြစ်ပြည့်မြောင်ကြိုးစားတယ်ကြိုးစားရင်ကလည်းဖြစ်ပြည့်ခဲ့တယ်မြင်မြင်တော့ဝန်တာတာပေါ့ဖြစ်ပြည့်မြောင်ကြိုးစားတဲ့ပုဂ္ဂိုလ်ဖြစ်ပြည့်နေတယ်မြင်တော့ကြိုးစားတော့ဝန်တာဖြစ်ပြည့်နေမြင်လိုက်တော့ဝန်တာလေဝန်တာနေပါစေဝန်တာဝန်တာတော့ဝန်တာစတဲ့ကြိုးစားနေဖြစ်ပြည့်နေပြီးတော့ဝန်တာကြည့်လို့စေတမကြည့်လေအကျံအကျံနေလို့ကြည့်လေနေလို့ဝန်တာလည်းရတယ်အဲ့တော့ဝန်တာရဲ့ဝန်တာရဲ့ဖြစ်ပြည့်နေရတာဝန်တာနေတဲ့အနေအထားကနေပြီးတော့မှရှုရမယ်ကနေပြီးတော့မှကြာလာတဲ့အခါကျတော့အဲ့ဒီဖြစ်ပျက်ကိုမြင်ရင်ကနေပြီးတော့မှဖြစ်တာကိုလည်းဒုက္ခလို့သူစိတ်ထဲမှာမြင်လာယက်တာကိုလည်းဒုက္ခလို့သူစိတ်ထဲမှာမြင်လာဟောငါတို့ကလားဆရာသမားဟောတော့မှဖြစ်ပျက်ကဘာသစ္စာဒုက္ခသစ္စာအေးဒီပျက်ကဘာသစ္စာဒုက္ခသစ္စာပါဗျာအဲ့ဒါဆရာသမားရဲ့ဟောအပြောဆရာသမားရဲ့လမ်းညွှန်မှုဆရာသမားရဲ့ပါဇက်မှာလမ်းဆုံးထားတယ်အဲ့တော့ဆရာသမားရဲ့ပါဇက်မှာလမ်းဆုံးထားတဲ့အဟောအမြတ်နဲ့အမြင်ပေါ့ဒါအာဖြစ်တာလေဒုက္ခဖြစ်တာလေဒုက္ခအဲ့ဒါသူများပါဇက်လမ်းဆုံးတာကိုကကိုယ်ကမြင်တာမဟုတ်သေးဘူးအဲ့တော့သူများပါဇက်လမ်းဆုံးတဲ့ဖြစ်တဲ့လောက်ပင်တဲ့ကတော့တာဝေကညံမရနိုင်ဘူးတတိပြောရင်တကယ်ကိုပြည့်ပြောင်းလဲတဲ့အစစ်တည်းမရောက်သေးဘူးဖြစ်တော့ကနဲ့ဖြစ်တော့ကကိုပိုင်ဉာဏ်နဲ့မမြင်သေးလို့ဆရာသမားပါဇာဟောအပြောင်းလောက်နဲ့ဖြစ်တော့ကတက်တော့ကမတော့ဒါလောက်လေးသိနေရင်လည်းကတော့ရောက်တော့လောကဓာတ်ကိုသိမခံနိုင်သေးဘူးအလောက်လေးကလည်းကာယကဝစီကမနောကံဗီဇတွေပျောက်နိုင်သေးဘူးကာယကဉာဏ်နဲ့ဝစီကဉာဏ်နဲ့မနောကံဉာဏ်မှုတို့ကရှိနေဦးမှာအဲ့ဒါလောကဓာတ်နဲ့တွေ့တဲ့အခါမှာတုံနာကုံနာငိုတာရည်တာတိုက်တာခိုက်တာပြန်ပြောပြန်စုပြန်စဲပြန်ပြီးလက်တော့ပြန်တာတွေပြန်လက်ချီမှလို့လဲစိတ်ဓာတ်တွေပြထန်တာတွေဒါတွေနားနေမှာပဲအဲ့တော့တကယ်လဲဖြစ်တာနဲ့ပြက်တာကိုဒုက္ခလို့မိမိညာနဲ့မှာဖြစ်တာလဲဒုက္ခပြက်တာလဲဒုက္ခစီဝါရေးတက်ရတာလဲဒုက္ခစီဝါရေးချဆင်းတာလဲဒုက္ခဘယ်လိုပဲအောင်မြင်မှုတွေရနေတာလဲဒုက္ခပဲအောင်မြင်မှုတွေရောကြသွားတာလဲဒုက္ခပဲစာရသာဝနာလဲဒုက္ခပဲသတိရမယ်ပါဝရလည်းဒုက္ခပါဝရလည်းဒုက္ခမြေဝရလည်းဒုက္ခယူဝရလည်းဒုက္ခအစစအရာရာကိုဒုက္ခလို့မြင်တာခန္ဓာဝရမှာလည်းဖြစ်လာတာကလည်းဒုက္ခပြစ်လာတာကလည်းဒုက္ခတချို့ကမြင်တယ်ဒီလိုလိုဖြစ်ပြက်ဘလောက်ကြည့်မြင်အောင်လုပ်ရမလဲခင်ဗျာလို့မေးတာဖြစ်ပြက်တော့မြင်ပြီးပြဘလောက်အတိုင်းတာလေးမြင်အောင်လုပ်ရမလဲဖယားရှိကိုယ်တော်မြတ်ကြီးကဖြေပေးလိုက်တယ်ချက်သားချက်တည်းလို့ရည်တယ်ဒုက္ခကိုမြင်တဲ့အတိလို့ပါဖြစ်ပြက်ကိုဘယ်လိုမြင်တဲ့အတိလဲဒုက္ခကိုမြင်တဲ့အတိဖြစ်ပြက်ကိုဘယ်လိုမြင်တဲ့အတိလဲဒုက္ခကိုမြင်တဲ့အတိဒါကြောင့်ယောဂီတို့ကပုဂ္ဂိုလ်ကဲခတ်ဖြစ်ပြက်မမြင်ခင်တော့ကမြင်အောင်လို့စူးစမ်းလဲစူးစမ်းရင်စူးစမ်းရင်လည်းဖြစ်ပြက်လေးတွေမြင်အဲ့ဒါဖြစ်ပြက်တွေမြင်လာတော့ဘုဒ္ဓဆန္ဒကတော့ဘာဖြစ်လာလဲဝန္တာဘာဖြစ်လာလဲဝန္တာဝန္တာတော့ဖြစ်ပြည့်နေတဲ့ဝန္တာအဲ့တော့ဖြစ်ပြည့်နေတဲ့ဝန္တာလုံးလေးနေမနေသေးတဲ့ကာလပတ်လုံးဖြစ်ပြည့်နေလို့ဝန္တာနေသေးတဲ့ကာလပတ်လုံးနိဗ္ဗာန်ကိုမရောက်နိုင်သေးဘူးလို့ဒီနေရာဆုံးပြရမယ်နော်ဒါကြောင့်ဒီလိုရှိဘုဘောဆရာပြရားရအဖုံးနှစ်ချက်ပြမနိဗ္ဗာန်ရာဆိုတာအလုတ်ပေးတရားပါဒကာနေဥလာဘုရားကြီးခင်ဗျားတို့နိဗ္ဗာန်ကိုမြင်ခြင်းရဲ့အကုန်နှစ်ချက်ဖွင့်ရမယ်။အဲနိဗ္ဗာန်ကိုမြင်ခြင်းရင်ပါတယ်လေ။အကုန်နှစ်ချက်ဖွင့်ရမယ်။အကုန်နှစ်ချက်ဖွင့်ရမယ်။အဲဒီအကုန်နှစ်ချက်ဆိုတာကဘာလဲဆိုနံပါတ်၁ခန္ဓာပေါ်မှာထုံးထားတဲ့အဝိဇ္ဇာအဖုံးကိုရုပ်ဖွင့်ရမယ်။တချို့ဝိပဿနာကအာထုံသားရုပ်တွေရဲ့အရှုကံဘာမှလည်းမသိဘူး။အရှုဉာဏ်ဘာမှလည်းမသိဘူး။ပညာဆိုတာလည်းသူမသိဘူးပရမတ်ဆိုတာလည်းသူမသိဘူးအဖြစ်ဆိုတာလည်းသူမသိဘူးအပြည့်ဆိုတာလည်းသူမသိဘူး
ပင်ညာဆိုတာလည်းသူမသိဘူးပရမတ်ဆိုတာလည်းသူမသိဘူးဒါမဲ့သူဟာအားရထုတ်တယ်ထိုင်တော့တိုင်တာပဲငါထိုင်ရင်လည်းရှုတယ်လည်းရှုတာပဲရရင်လည်းရှုတယ်လည်းရှုတာပဲတွားရင်လည်းရှုတယ်လည်းရှုတာပဲလျောင်းရင်လည်းရှုတယ်လည်းရှုလိုက်တာလျောင်းတယ်ရန်သွားဒီပါတိတရားပေါ်တော့ရှုတာပဲသူဘာရင်ရှုတယ်လဲလို့ကြည့်လိုက်တဲ့အခါကျတော့လည်းရက်နေရင်လည်းနာတာအောက်မှာချင်တာထိုင်နေရင်လည်းနာတာအောက်မှာချင်တာတွားနေရင်လည်းနာတာအောက်မှာချင်တာသူနေရင်လည်းနာတာအောက်မှာချင်တာသူဘာသိတယ်လဲဆိုလျောင်းတယ်ရန်သွားမှာနာထုတ်ခြင်းကြိုက်ခက်ရအောင်ဘူးဒီဒါပဲသူသိအဲ့လောက်ကလေးသိဖို့စောင့်ကြည့်တဲ့အလုပ်ကတော့အဲ့ဒါကဝေဒနာနဲ့ဉာဏ်နဲ့တွေ့တာပဲဝေဒနာနဲ့ဘာလိုက်တွေ့ဉာဏ်နဲ့ပါပါရေရေပြဝေဒနာနဲ့ဘာလိုက်တွေ့ဉာဏ်နဲ့ပါပါအဲ့ဒါကတော့ဘာမှတာနာနာမှသိတယ်အောက်အောက်မှသိတယ်ချင်းချင်းမှသိတယ်ပူပူမှသိတယ်အင်းအင်းမှသိတယ်လုံလုံမှသိတယ်အဲ့လောက်ကလေးသိနေတာကတော့ဒါဝေဒနာသူဝိဟာရတိဝေဒနာသူဝိဟာရတိဆိုတာကဓမ္မလို့ဘာမှလည်းမမြင်ရင်ဝေဒနာနဲ့ဉာဏ်နဲ့တွေ့ပြောပါလေဝေဒနာနဲ့ဉာဏ်နဲ့တွေ့တာပါဗျာပြောပါလေဝေဒနာနဲ့ဉာဏ်နဲ့တွေ့တာဝေဒနာနဲ့ဉာဏ်နဲ့တွေ့နေတဲ့အရာအမထအဲဝေဒနာနဲ့ဉာဏ်နဲ့တွေ့တယ်ပါလေတမထပါဗျာအဲညာယာမသိတာလေတမထအောင်းအောင်မသိတာလေတမထနာနာမသိတာလေတမထခြင်းခြင်းမသိတာလေတမထပုပ္ပမသိတာလေတမထအေးအေးမသိတာလေတမထအေးကြည့်တာကအလောဝိပဿနာလည်းဒီနမတေခွဲချသိဖို့တော့လိုတယ်။ကိုမြင်နေတဲ့အမြင်ကိုတုံ့ပတ်ချက်ကိုလည်းပုံကောကဲခံ။ဆိုင်ဘုံကတော့ဝိပဿနာဆွဲချက်ဆွဲမှာပေါ့။ဝိပဿနာမကလည်းဘာပဲဆွဲဆွဲပေါ့ဗျာ။ဒါမှအင်္ဂလိပ်လိုဆွဲဆွဲမြန်မာလိုဆွဲဆွဲဂျပန်လိုဆွဲဆွဲကျိတ်နဲ့စကလုံးနဲ့ဆွဲလိုက်ဝိပဿနာပေါ့။အဓိကအရေးကြီးတာကကိုတကယ်မလို့မြင်တယ်လေ။ဒါကနမတေအရေးကြီးဆုံးပဲ။ရာနာတိယောအောက်နာတိယောစေတနာတိယောပူရာတိယောဧရာတိယလုတ္တတိယနဲ့ကအဲ့ဒါပါတော့တမနာနာနာအောက်မှာစေတနာလိုက်တာပူရာဧရာတိနေရင်ကတော့ပါလေတမနာဒါနည်းနည်းပြမတော့ခွဲခြားပြီးတော့အရင်ဆုံးနားလည်ဖို့လိုနေအဲ့ဒါဒီလိုနားမလည်ပဲနဲ့အလုပ်လုပ်နေကြတာကနားမလည်တာမသိတာကအဝိဇ္ဇာနားမလည်တာမသိတာကပါလေယုံမသိနာမသိတာကလည်းအဝိဇ္ဇာအကြောင်းယုံမသိတာကလည်းဉာဏ်ပါမတိတာကလည်းဉာဏ်ပါဘုရားအရှုဉာဏ်နဲ့အရှုဉာဏ်ကိုမတိတာကလည်းဉာဏ်ပါအဖြစ်နဲ့အပျက်ကိုခွဲခြားလို့မတိတာလည်းဉာဏ်ပါသမထနဲ့ဝိပဿနာကိုခွဲခြားလို့မတိတာလည်းဉာဏ်ပါအရှုဉာဏ်နဲ့အရှုဉာဏ်ကိုမတိတာလည်းဉာဏ်ပါဒါပေမဲ့တရားတာအာထုတ်တယ်သူပါနဲ့အာထုတ်တယ်ဉာဏ်ပါရရပြောဉာဏ်ပါဒါပေမဲ့ခေါင်းဆောင်တာကဘုလိုအဝေစာအာထုတ်တာကသင်္ခါရအာထုတ်တာကအဝေစာပစ္စယအဝိဇ္ဇာတစ္ဆေယသင်္ခါရဒါတည်းရေးကြည့်တာပဲအဲ့ဒါအဝိဇ္ဇာတစ္ဆေယသင်္ခါရဆိုလို့ရှိရင်တော့သစ္စာဖွဲ့ရင်တော့သမုဒယသစ္စာဘာသစ္စာလဲသမုဒယသစ္စာအဝိဇ္ဇာသဘောပါဘူးနံပါတ်၄ကိုကြည့်လိုက်ပါလားအဝိဇ္ဇာတစ္ဆေယသင်္ခါရဒီကောင်မှာပေါင်းလာပါလားပါပါတယ်ခင်ဗျာအဝိဇ္ဇာတစ္ဆေယသင်္ခါရအကျိုးတရားလားအကြောင်းတရားလားသမုဒယပါပါကြည့်လိုက်တော့ဘာသစ္စာလဲသမုဒယကျေကိုကြည့်လိုက်ဘာသစ္စာလဲဘုရားသစ္စာပါဘာလို့ဓမ္မလို့ပြောလိုက်တော့မသိပဲနဲ့ကြည့်ပြောပါလေဘုရားသစ္စာပါဒါကြောင့်မလို့နမတေဘုရားရှင်ကိုရောင်မြတ်ကြီးရဲ့အတော်ကြာကျေးဇူးရှင်ဘုဂုတ်ဆိုတော်မြတ်ကြီးကခန္ဓာပေါ်မှာဘုံတာတဲ့အဝိဇ္ဇာကိုအရင်ဆုံးခွာရမယ်ခန္ဓာပေါ်မှာဘုံတာတဲ့ပါတော့ဝိဇ္ဇာကိုခွာပညာပရမတ်ပေါ်မှာဘုံတာတဲ့အဝိဇ္ဇာဖြစ်ပြက်ကိုမမြောင်ဘုံတာတဲ့ထိုင်တယ်မထိုင်ဘူးဆိုတော့ရဆုံးမှလည်းနော်
ခိုင်လဲပါတယ်လို့မခိုင်ပဲဘာဖြစ်လို့လဲဆိုအတိမပါပဲနဲ့ရှုနေတယ်ပြောပါလေအတိမပါပဲရှုနေတယ်အဲ့တော့အတိမပါပဲနဲ့ရှုနေတာကိုဘုဟုဆရာပြရတာပါပြောတယ်ဆိုအကန့်လန့်ရှာတယ်ပြောပါလေအကန့်လန့်ရှာပါဒါကြောင့်ဘုရားအကန့်လန့်ရှာမပြရလေအောင်အရင်ဆုံးအရှုကန်နဲ့အရှုညာကောကောပြပြတိဖို့တော့မလုပ်လားလုပ်လားဘယ်ကောင်းနေပြနမတဲ့အရှုကန်နဲ့အရှုညာကိုတည်တည်ကြကြကောကောပြပြနားလည်လို့အဲ့တော့ကောကောပြပြနားလည်ပြီဆိုလို့ရှိရင်တော့ဘောဓာတိပြည့်ပြန့်ဓာတိပရမတ်ဒီလိုကသမထအမြင်ဒီလိုကဝိပဿနာအမြင်မှလားဒါကအရှိကံမှလားဒါကအရှိဉာဏ်မှလားအစတည်းအမြင်ဓာတိယုတ်ဓာတိနဲ့ဓာတိအကြောင်းဓာတိအကျိုးမှလားလို့အဲ့လိုကိုရိဉာဏ်နဲ့ခိုင်ခိုင်မာမာကောင်းကောင်းမွန်မွန်တက်တက်နနာတည်တည်ချာချာသိသွားပြီဆိုရင်အဲ့ဒါခန္ဓာပေါ်မှာဖုံးတဲ့အဝိဇ္ဇာကွာပါပြီခန္ဓာပေါ်မှာပေါင်းတဲ့အဝိဇ္ဇာကိုဖယ်လိုက်ပြီခန္ဓာပေါ်မှာပေါင်းတဲ့အဝိဇ္ဇာဆိုတာအဖုံးတစ်ချက်ကိုဖယ်လိုက်ပြီဒါပြောတာပဲဟုတ်မလားယေဒါပြီးယောဂိတို့ကိုဒီဘုန်းကြီးတို့မိငယ်တရားစကားကိုချက်ပါတိုင်းချက်ပါတိုင်းသဘုဒ္ဓိဓမ္မဝိပါဒီမန္တလေးဆိုလို့ရှိရင်ရွှေချင်းမြန်မာပဲချက်ပါချက်ပါအပြည့်ရကကြအခုလိုနန္ဒဓမ္မဝိမာန်ဓမ္မပဲချင်းပါချင်းပါအပြည့်ရကကြဘုန်းကြီးတို့လေးမျက်နာမှာပဲချင်းပါတဏ္ဍာကလုံးပါဗျာဒါဘုန်းကြီးတို့ချင်းပါပြုလုပ်ပေးတဲ့တရားစခန်းတိုင်းတရားစခန်းတိုင်းမှာဘုန်းကြီးတို့အလုတ်တင်အလုတ်ပေးကိုတီချာအနေနဲ့အခုလိုအချိန်မှာကြာကြာနာနာပြင်ပေးတဏ္ဍာနေ့လည်းတဏ္ဍာနဲ့နှစ်နာရီကြာလာတယ်ပဲအဲ့ဒီအရှုကံနဲ့အရှုဉဏ်ဆိုတော့မှဒီဘုန်းကြီးတို့ညနေဟောမဲ့တဏ္ဍာရကိုညနေဟောမဲ့အလုတ်တွေအလုတ်ပေးအထောက်အပံ့ဖြစ်စေမဲ့ခန္ဓာကဘာအာရဏစတပါဒသရှိမှာစိတ်တလုပ်ပဒနာအရှုခံတရားဝိညာဉ်လုပ်ပဒနာအရှုခံတရားစသည်အပြင်ပေါ့နော်ဒီအကြောင်းအကျိုးဆက်ဆက်ပုံလေးပြီးတော့ဒါတွေနားလည်တဲ့အခါဒီဒိဋ္ဌိကပ်ပုံဒိဋ္ဌိဖြုတ်ပုံဒိဋ္ဌိခွာပုံလေးတွေဒါတွေကိုသိသိချင်ချင်သိပြီးတယ်ဒါကတော့အရှုခံခေါ်တယ်ဒါကတော့အရှုဉာဏ်လို့ခေါ်တယ်စသည်အားဖြင့်ပေါ့အရှုကံပိုင်းလေးတွေအရှုဉာဏ်ပိုင်းလေးတွေဝိပါဒဉာဏ်စစ်စစ်ပြီးတော့မှယောဂီတို့သိပြီးတယ်ဒီကံတာလေးတွေကိုဘယ်လိုအလုံးနဲ့ပတ်သက်တဲ့ကံတာလေးတွေတိတ္တလေးတွေသိပြီးတယ်ဆိုတာဘာကြောင့်လဲမင်းခန္ဓာပေါ်မှာဖုံးနေတဲ့အဝိဇ္ဇာဆိုတဲ့အဖုံးတစ်ချက်ကိုဖွင့်ပေးနေတာလို့မှတ်ပါဟုတ်ပါလားယေဒါအသိအရေးကြီးတာပဲအာရှုတော့ရှုလိုက်ကြတာပဲရှုရင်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 ရှုရလို့ရှုကြကြပါပဲ။ထိုင်ရင်တော့ထိုင်လိုက်ကြပါပဲ။ဒါမဲ့တည်တည်ကြကြကာကနနာပိဋကနဲ့ပရမတ်ကိုသိချခွဲမိကြည့်။နားမလဲ။ဒါကြောင့်ယောဂီတို့အားလုံးနားလည်ပြီးတော့မှရှုရင်တော့ယောဂီတို့မြန်မြန်ဆက်ဆက်တရားတရားမြန်ရလိမ့်မယ်လို့လည်းဖယားရှင်ကိုယ်တော်မြတ်ကြီးကလည်းမဟုတ်တာဟုတ်လား။ဒါတကြောင့်မလို့ယောဂီတို့ကိုယ်တိုင်ကလည်းပဲဒါလေးကိုသိချသိပြီးတော့မှနံပါတ်၁ခန္ဓာပေါ်မှာဖုံးတဲ့အဝိဇ္ဇာအဖုံးတစ်ချက်ဖွင့်ပါဖွင့်လိုက်လို့ယောဂိတို့ခန္ဓာပေါ်မှာဖုံးတဲ့အဝိဇ္ဇာဖယ်နိုင်တယ်မဖယ်နိုင်ဘူးသူတို့ဘယ်လိုသိရမလဲဗျာဆိုရင်ဖြစ်ပြက်မြင်တယ်မမြင်ဘူးနဲ့ချိန်ဖြစ်ပြက်ကိုကြံ့ကြံ့နာနာပိုက်ပိုက်နိုင်နိုင်မြင်လို့သမထနဲ့ဝိပဿနာကိုကွဲကွဲပြားပြားလေးညာတည်သွားပြီဒီပြက်ကိုပိုင်ပိုင်နိုင်နိုင်လေးညာတိသွားပြီဆိုလို့ရှိရင်တော့တို့အားလုံးတို့တော့ကောင်းလို့ရေစိတ်သာချာအဲ့ကြလို့ရှိရင်တော့အာလုံးသမိမနဲ့ဒီမနမနဲ့ဟောငါခန္ဓာပေါ်မှာပုံနာတဲ့အဝိဇ္ဇာတစ်ချက်တော့ကွာသွားပြီပေါ့လို့ဆိုပြပါအဲ့တော့ဘာကြံနေလဲဆိုတော့ခန္ဓာပေါ်မှာပုံနာတဲ့အဝိဇ္ဇာကွာသွားတော့ဘာဝင်မြင်ရလဲဆိုတော့ဖြစ်ပြက်ပုံဖြစ်တယ်ဘာဝင်မြင်လဲပြည့်ပြည့်ကျေရပါအောင်ပြည့်ပြည့်ပါအဖြစ်ပြက်ကိုမြင်တယ်ဆိုတာကခန္ဓာမှာဖုံးတဲ့အဝိဇ္ဇာကွာမှာလို့ဖြစ်ပြက်ကိုမြင်တာဖြစ်ပြက်ကိုမြင်ပြီဆိုတာနဲ့ခန္ဓာပေါ်မှာဖုံးထားတဲ့ဖြစ်ပြက်ပေါ်မှာဖုံးထားတဲ့အဝိဇ္ဇာဖုံးပြီးကွာသွားပြီလို့ဒီနေရာသဘောပေါက်ပါသဘောပေါက်လားဟုတ်ပါဘူးဒါနဲ့နံပါတ်1ကတော့ဘာမြင်အောင်လုပ်ရမလဲကျေကျေပြောကျေကျေပြောပြန်ပြောပါဘာကျေကျေပြောပါအဲ့ဒါယောဂီတွေဖြစ်ပြက်နေဖို့ရာအတွက်ဆရာရောတစ်ခါပါကြိုးစားရမယ်
ဆရာကလည်းဖြစ်ပြမမြင်အောင်ဖြစ်ဆိုတာဘယ်လိုပြက်ဆိုတာဘယ်လိုအရှုခံကဘယ်လိုအရှုဉာဏ်ကဘယ်လိုဟုတ်လားဟဲ့ဒါကိုအသေးစိတ်ပြောရမယ်တာဝေကကြည့်ပြောနေလို့မပြီးသေးဘူးတရားအထုတ်တယ်ဆိုတော့ကွာတာဝေကဉာဏ်ပါလို့အထုတ်တော့ပေါ့ဗျာအပြောတော့ပြောရမှာပေါ့သို့တော်ဉာဏ်လည်းပဲတာဝေကမြင်ကြည့်အချိန်ကုန်သွားမှဆိုရဲတကယ်အစီအစဉ်ဖြစ်တဲ့ဘုန်းကြီးတို့အလုပ်တွေအလုပ်ပြီးပိုင်းကအာနေတော့တယ်အဲ့တော့နာဝေကဉာဏ်ကတော့တမထအစစ်ပဲရှိတယ်တာဝေကဉာဏ်ကပါလေတမထအစစ်ဆိုတာကုသိုလ်ရရင်ဆင်းလာပါရဲ့ဟုတ်ပါလားရေတကယ်ကိုတာဝေကဉာဏ်ကိုအခြေခံထားပြီးတော့မှသူကခန္ဓာပေါ်ပါရောက်သွားမယ်တကယ်လက်တွေ့အလုပ်လုပ်တဲ့အခါကျတော့တမထနဲ့ဝိပဿနာပေါ်ကပြတ်ပြတ်နားလည်လို့ရတယ်ဒါကြောင့်ဓမ္မတိရှင်းပြကိုမြင်ပြီဆိုရင်တော့ဖြစ်ပြပေါ်မှာဘုံတာတဲ့အဝိဇ္ဇာကွာပြီအဲ့တော့ဖြစ်ပြပေါ်မှာဘုံတာတဲ့အဝိဇ္ဇာကွာသွားပြီဆိုရင်တော့ဖြစ်ပြမြင်ပြီဖြစ်ပြမြင်ပြီဆိုရင်ဒါသုဏကပြောတဲ့ပုံပေါ့နိဗ္ဗာန်ဆိုတာဘာပြောတာလဲမင်းဖြစ်ပြဆုံးတဲ့ပုံနိဗ္ဗာန်ဆိုတာဘာပြောတာလဲဖြစ်ပြဆုံးတဲ့ပုံနိဗ္ဗာန်ဆိုတာဘာပြောတာလဲဖြစ်ပြဆုံးတဲ့ပုံဒါပေမဲ့ဖြစ်ပြကိုမြင်ပြီဆိုလို့ရှိရင်အဲ့ဒီနိဗ္ဗာန်ကိုဘယ်သူကထပ်ပြီးဖုံးတာလဲလို့မြင်တော့ဖြစ်ပြတာပုံတာနိဗ္ဗာန်ကိုဘုရားကုန်းလားဖြစ်ပြတာပုံတာဘုရားပြောတာတော့ပါရဲ့ခါဖြစ်ပြကိုဘုရားကုန်းလားဖြစ်ပြတာပုံတာနိဗ္ဗာန်ကိုဘုရားကုန်းလားလေဖြစ်ပြတာပုံတာနိဗ္ဗာန်ကိုဘုရားကုန်းလားလေဖြစ်ပြတာပုံတာဖြစ်ပြကိုမမြင်အောင်ဘုရားကုန်းလားအဝိဇ္ဇာဟောကုန်းလားဟုတ်ပြဖြစ်ပြကိုမမြင်အောင်ဘုရားကုန်းလားလေဖြစ်ပြတာပုံတာခန္ဓာရဲ့မှာရှိတာကဘယ်နှလားလေးပဲပေါ်လာပါလားဖြစ်ပြီးရေအဝေးက
အဝိကကြည့်နေတဲ့ကတော့ယောဂတို့ဘုံဘုံတို့ကအမှန်တမ်းသိနိုင်ပါမလားသိနိုင်ပါဘူးဘုမဆိုတာလေဝင်လေးအဝိကကြည့်တဲ့ကတော့မလေးလေဝင်ကစိတ်ဣနေတာပဲအားရစရာကြီးပေါ့နော်အနည်းကကြည့်တဲ့ခါကျတော့မှအရွက်မှလည်းအတိမှလည်းအကိုင်းတွေမှလည်းတော့ဥရကြအနည်းကစောင့်ကြည့်လိုက်တော့ဗာလေကြဥရကြအဲ့တော့ဥရကြတဲ့လေဝင်ကိုမြင်လိုက်တော့ဒီလေဝင်ကအာကိုစရာအစေဟုတ်တော့อาจารย์นี่โหเจ้าอวยก็จิตเดิมมาแล้วอาจารย์เสียอาจารย์อวยก็จิตเดิมมาแล้วอาจารย์เสียอาจารย์อนิจจ์จิตได้แล้วก็ตะเกเรจ่าล่ะบาลีจ่าโหเรจ่าครับโหเรจ่าแล้วตะเกเรก็อาโกเสียโหเตยะล่ะถูกต้องครับไอ้นี่ไงดีกานาโกจิอ่ะตะเกเรจ่าတော့กัมมตกนากันในลงเนี่ยจิตไล่ได้ไอ้บาจ่าတော့อเมอเปเลมุเดสายเนาะทุกข์ทุกข์ทุกขันนายะแต่หอบดูดูเปียตะเกเรจิตได้ไอ้บาจ่าတော့လောကတော့ခန္ဓာတော့တဏ္ဍာတော့အာဘာဒတော့တော်လေးနဲ့ပူရိဉာဏ်ကြာအမြဲမပြတ်နှိစ္စခံနေရတဲ့တကယ့်သဘောတွေပြင်းတော့ပရမတော့ပြည့်ပြည့်တည်တည်တော့ဝါနေတာနောက်တော့ပြည့်ပြည့်တည်မြင်မှများလာတာဖြစ်တာကိုလည်းဘယ်လိုမြင်လာလဲဒုက္ခပြည့်တာကိုလည်းဒုက္ခဖြစ်တာကိုလည်းဒုက္ခပြည့်တာကိုလည်းဒုက္ခဆရာကလည်းလမ်းဆုံးနဲ့ဒုက္ခမဟုတ်နော်ကိုယ်ပိုင်ဉာဏ်နဲ့သုံးတဲ့ချရတဲ့ဒုက္ခလက်တွေ့ကိုယ်တိုင်ဉာဏ်နဲ့မြင်ပြီးတော့မှသုံးတဲ့ချရတဲ့ဒုက္ခဥပကဖြစ်ပြက်ကမာသစ္စာဒုက္ခအဲ့ဒါဆရာပြောဟောတဲ့နိုင်ကနားလည်တဲ့ဒုက္ခဟုတ်ပြီနော်အခုနိဗ္ဗာန်ဉာဏ်ကကိုယ်ပိုင်ဉာဏ်နဲ့မြင်ပြီးတော့မှသုံးတဲ့ချရတဲ့ဒုက္ခနာလို့ခြေလို့ဖြစ်တဲ့ဒုက္ခမျိုးဟုတ်ဘူးညာလို့အောက်လို့ဖြစ်တဲ့ဒုက္ခမျိုးဟုတ်ဘူးကိုယ်လောကလေးတဲ့ဒုက္ခမျိုးဟောဆိုလိုချင်တာကတော့ဒုက္ခဆိုတဲ့နေရာမှာဒုက္ခလည်းမျိုးရှိတာပေါ့ပါကတဒုက္ခနဲ့အပါကတဒုက္ခပြောပါလေပါကတဒုက္ခနဲ့အပါကတဒုက္ခဟောဘုန်းကြီးတို့ကအတကြီးတဲ့အမေကြီးတွေကများတော့ပါဠိလိုတော့သင်မပြောချင်ဘာပြောလဲအရင်မေနေဒီပြေနားမလဲဆိုတော့ဒီတုံးတော်ဉာဏ်လည်းပဲပရိယတ်တိအခြေခံမှာပါလို့ရှိရင်ဒီပရိပတ်ကြီးကနိမ့်မှန်လာမှာဖြစ်နိုင်တော့ဘုရား။ဒါကြောင့်မလို့ပြီလို့ပရိယတ်တိစကလုံးလေးတွေမတုံးကျင်လဲတုံးတုံးကျင်လဲတုံး။ဘာဖြစ်လဲလဲပရိယတ်တိအရှင်ငါအရှင်မြတ်တိသုတ္တဗုဒ္ဓအရှင်ငါအရှင်မြတ်တိပရိယတ်တိသာသနာတော်ကြီးဒီကနေ့ဒီနိမ့်မှန်လာမှာနဲ့ချမ်းရှိအောင်ကြိုးစားဝါးတောက်ပြီးတော့မှကြတဲ့ပရိယတ်တိအရှင်ငါအရှင်မြတ်တိသုတ္တဗုဒ္ဓတွေကပြန်ပြီးတော့မှပူဇော်ဒီပါဠိတော်လေးညောက်သွားမယ်ဆိုရင်တော့ဘုရင်ပါဠိညောက်သွားရင်အမြင်မှန်ရဖို့ခန္ဓာငယ်ရဖို့လမ်းမှန်ဒီမှန်လမ်းမှန်ရဖို့ပြပါမလားပြပါပါဘုရားဒါကြောင့်မလို့ပါဠိတွေတွေထက်တဲ့ပြောတယ်ပြောပြီးလည်းမလို့နားနဲ့နားနဲ့အောင်ပြီးတော့ပြန်ပြီးတော့မှအတိတ်ပဲပေါ့ရှင်းမိတယ်အဲ့တော့ပါကတဆိုတာကထင်ရှားတယ်ပါကတကဘာလဲထင်ရှားတယ်အဲ့တော့ထင်ရှားတဲ့ဒုက္ခကဘာဒုက္ခလဲဆိုတရားလေးနာနေတရားလေးထိုင်နေတဲ့ကျင်းလားကျင်းတဲ့သဘောလေးကမထင်ရှားဘူးလားထင်ရှားပါဗျာပါကဒုက္ခအောင်းလာရင်အောင်းလာတဲ့ဒုက္ခတွေကထင်ရှားဘူးလားထင်ရှားပါဗျာပါကဒုက္ခပူရင်ပူတဲ့သဘောလေးကမထင်ရှားဘူးလားထင်ရှားပါဗျာပါကဒုက္ခစာလုံးလုံးတော့ပါကဒုက္ခမြန်မာလူများလည်းတော့ထင်ရှားတဲ့ဒုက္ခဟဲ့မြန်မာလူများလည်းတော့ပါလေထင်ရှားတဲ့ဒုက္ခမြန်မာလူများလည်းတော့ပါလေဒါပြန်ရုပ်တို့နာနာမှန်တိတာကထင်ရှားတဲ့ဒုက္ခအောက်အောင်မှန်တိတာကထင်ရှားတဲ့ဒုက္ခပူပူမှန်တိတာကထင်ရှားတဲ့ဒုက္ခအေးအေးမှန်တိတာကထင်ရှားတဲ့ဒုက္ခလွတ်လွတ်မှန်တိတာကထင်ရှားတဲ့ဒုက္ခပျင်ပျင်လွတ်လာတာကထင်ရှားတဲ့ဒုက္ခခိုင်ခိုင်လာတာကထင်ရှားတဲ့ဒုက္ခဘုရားကြောင့်ပြအနာရောဂါနှိစ္စတဲ့ဖြစ်ရတဲ့ဒုက္ခကထင်ရှားတဲ့ဒုက္ခပူရတာကရတာကသိရတဲ့ဘာပါဘာပါဘာပါမလားတရားလေးနားနေတဲ့ကျင်လာတာကသိရတဲ့ဘာပါဘာပါသက္ကာတကမေးကြတာလေတရားရှေ့မတော်တဲ့လားမှတ်မိစေချင်လို့လားဒုက္ခရဒုက္ခကကိုမြင်တဲ့ဒုက္ခကမဉဏ်ပေါ်ကျကိုကျေစုပြုမဲ့ဒုက္ခလားတာဝေကပြုပြုမဲ့ဒုက္ခလားဆိုတာကတော့ကောကောပြပြနားနေဖို့တော့လိုနေတယ်နော်ပါပါဘုရားရှင်းလားအဲ့ဒါကြောင့်မျိုးတို့နာတာအောင်နာကျင်တာကြိုက်တာယူဖို့အာကာပုံကြီးချဲပြီးတော့အများကြီးပြောနေရင်တော့အဲနာရာအောက်မှာဇင်နာကြိုက်တာခဲတာတော့ကိုယ်သိနေရင်တော့
အဲ့ဒါထေရှားတဲ့ဒုက္ခကိုတွေ့တာပြောပါလေထေရှားတဲ့ဒုက္ခကိုတွေ့တာဒါပေမဲ့ထေရှားတဲ့ဒုက္ခကိုတွေ့ရင်တာဝေခံဟောဟဲ့ထေရှားတဲ့ဒုက္ခကိုတွေ့မှာညာတာဝေခံပါဒါပေမဲ့တွေ့ရမဲ့ဒုက္ခကဘာဒုက္ခလဲမထေရှားတဲ့ဒုက္ခပြောပါလေထေရှားတဲ့ဒုက္ခဒါပေမဲ့ညာဉာဏ်နိဗ္ဗာန်ကိုကျေစုပြုမဲ့ဒုက္ခကဘယ်ဒုက္ခလဲမထေရှားတဲ့ဒုက္ခမထေရှားတဲ့ဒုက္ခကဘယ်ဒုက္ခကိုပြောတာလဲမင်းတော့ဖြစ်ဒုက္ခနဲ့ပြေဒုက္ခပြောပါလေပြန်ပြပါဘုရားဖြစ်တော့ပါနေတယ်ဘုရားမှန်နိုင်နာတဲ့သဘောလေးရဲ့ပြောင်းလဲနေအောင်ရင်အောင်တဲ့သဘောလေးရဲ့ပြောင်းလဲနေကျေကျေတဲ့သဘောလေးရဲ့ပြောင်းလဲနေနာရနာရပဲသူဘလို့နာကလေးတာလေးစောင့်ကြည့်စောင့်ကြည့်လိုက်တဲ့အဲ့နာနေနာလေးကနာဖို့ချင်းမတူဘဲနဲ့ပြောင်းလဲနေတာလေးအောင်ဖို့ချင်းမတူဘဲနဲ့ပြောင်းလဲနေတာလေးပူဖို့ချင်းမတူဘဲနဲ့ပြောင်းလဲညာတယ်ပုပ္ပလိုက်တုပ်ပူလိုက်ညော့သွားလိုက်တုပ်ပူလိုက်ညော့သွားလိုက်ပူတော့ပူနေတာပဲပူကုန်ချင်းမတူဘူးနာတော့နာနေတာပဲနာကုန်ချင်းမတူပါဘူးကျင်းတော့ကျင်းနေတာပဲကျင်းမောင်းချင်းမတူပါဘူးမတူဘူးဆိုကြတဲ့ကဘာဖြစ်တာလဲပြောင်းလဲဘာဖြစ်တာလဲပြောင်းလဲပြောင်းလဲနေတယ်ဆိုတဲ့ကဘာယောဂတိမြဲလို့လားမမြဲလို့လားမြဲပါဘူးခိုင်လို့လားမခိုင်လို့လားသမီးသားမဲ့ပါဠိသစ္စာအနက်26ချက်ဒုက္ခသစ္စာအနက်4ချက်ရဲ့နံပါတ်4ခုမြောက်ဝိပိနံပါတ်တော်ဒုက္ခတာဒုက္ခသစ္စာဤဝိပိနံပါတ်တော်အရှင်ခန့်ခိုင်မတိနိုင်ပဲရိယံညုံွယ်ပျက်စီးနေရတဲ့အနတ်တော်ဒီကောင်ဒါလေးဒီချက်ကတော့တိတ်ကြီးကြီးတာပဲဒါလေးကအလုံးသက်ပတ်အရှိခန့်ခိုင်မတည်နိုင်ပဲရိယာမျိုးွယ်ပြည့်စုံရတဲ့အတ္တဘောဒီတကောင်းအဲ့တော့ဒုက္ခဝေဒနာနဲ့ဒုက္ခသစ္စာကိုဒီနေရာမှာကိုယ်ပေါ်ပြပြနားလည်ပါစေဒုက္ခဝေဒနာဆိုတာအမှတ်ထားသူတော်ကောင်းမေနာယံနာရာဒီပဲတွေ့နေတယ်နာရာပဲလို့တော့သိတယ်ဗျာဆိုရင်တော့ဒုက္ခဝေဒနာကိုတွေ့တာဒုက္ခဝေဒနာကိုသိတာဟုတ်လားအဲ့တော့လူဝိညာဉ်ပြနေတယ်တမထ။ဒါကြောင့်ခက်ခက်လက်ကပြောနေတာကနာယံနာမသိနေတာလေတမထ။အောက်ရင်အောက်မသိနေတာလေတမထ။ခြေချင်းမသိနေတာလေတမထ။ဥယျာဉ်မသိနေတာလေတမထ။အိတ်မသိနေတာလေတမထ။အားလုံးဟောပါရလား။ဒါဖြစ်ရင်အဲ့တော့သုံးလေးသုံးလို့ဉာဏ်ကတော့နာနေတဲ့သဘောလေးကဒုက္ခဝေဒနာ။အောက်နေတဲ့သဘောလေးကဒုက္ခဝေဒနာ။ခြေနေတဲ့သဘောလေးကနေတဲ့ဘောလေးကဒါပေမဲ့ယောဂီတို့ဝိပဿနာရှိတယ်ထိုင်လိုက်လို့ပြောတော့နာနေတာပဲဖြစ်တယ်ဗျာဆိုတော့ဝေဒနာနဲ့ဉာဏ်နဲ့တွေ့တာဗာနဲ့ဗာလေးဝေဒနာနဲ့ဉာဏ်နဲ့တွေ့တာအောင်နာလေးပဲတွေ့တယ်ဗျာဆိုရင်တော့ဝေဒနာနဲ့ဉာဏ်နဲ့တွေ့တာရှင်းနေနေပူရာနဲ့တွေ့တယ်ဆိုရင်တော့ဝေဒနာနဲ့ဉာဏ်နဲ့တွေ့တာအမေတို့ဖေတို့အတွင်းမအောင်တက်တက်လိုက်ခင်တိုင်းတာမဟုတ်ဘူးနော်အဖြေရင်မိတ်တယ်ဗျာโอเคไม่ครับกระทาฮ้อนี่น่ะหมอโหพยาธิแท้มาตาจริงจังเนี่ยตะชู่อ่ะดิเราไม่มีเตียะนี่มนันตามนันตายก็ได้มาไม่ดีหูนัมเบอร์เนี่ยหนุ่มแท้มาสอนนัมเบอร์เนี่ยก็มาแล้วไม่ครับผมจะทําหน้าๆเยอะมาแล้วบาไม่ได้ก็ได้มาดีจังดีจังนี้นานก็ได้มาแล้วแต่ติๆๆพยาธิก็เลยจะเอ็งตุตระนี่แกสโลกนิพพานก็ตอตานุตตะตุตอนะနာမနဲ့ကတော့တုတ်ထဲမှာဆောင်းနာမနဲ့ကပါလေတုတ်ထဲမှာဆောင်းအခုအမေနဲ့ပြေဟောပေးတယ်ဆိုတာပါတယ်တုတ်ထဲမှာဆောင်းအဲ့ဒါနာမနဲ့ကအချက်နဲ့ပြေဆောင်မှုပြေးပြတာဒါဆိုတော့ပြည့်ရဲ့အလကားနေတဲ့အမေနဲ့ပြေဟောနေတာမဟုတ်ဘူးနော်ဒါဘုန်းဘုန်းတို့ကလည်းဆိုတော့
ီးတာအတိုင်းဟောတာဟာ80ရပြောလို့ငါတို့လိုက်ပြောတယ်ဆိုတာတက်ကိုပါတော်တို့ပြန်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ဩဆောပြားကြီးကအမြင်တတ်တယ်ပဲကြည့်နေသင်ရှားပါလားဆိုတော့ကြည့်ညို့လို့မဆုံးနိုင်အောင်ပါချင်သာပါဠိတော်ကလည်းလူမှန်တာကဆောပြားကြီးကဒီတိုင်းအမြင်နဲ့ပြောပေးတာဘုရားရှင်ဘုရားကြီးလည်းကအရှင်ပုံနာလို့အရှင်နာလားလို့ဆိုတာကတရားဟောတဲ့နေရာမှာဓမ္မတိကပြည့်တဲ့ပုံရတာဒီအဲ့ဒါသူတို့တရားဟောတဲ့အခါမှာဆိုတော့အမြင်နဲ့အမေးနဲ့ပြောလို့ရှိတယ်။အဲ့ဒါသူတို့ဟောတဲ့တရားကိုနားရတဲ့ပြိတ္တကတိတ်ပြီးတော့ဉာဏ်နဲ့မှရှင်းညာ။ဘာဖြစ်လို့လဲဆိုတော့သဘောပေါက်နားလည်းပြည့်တယ်၊မင်္ဂတိရတယ်။သူတို့ကလည်းပဲတရားစာဟောပြီးတော့ကဲသူတို့ဓမ္မလေးတရားကိုမရှင်းရင်လည်းမရှင်းဘူး၊ရှင်းလည်းရှင်းတယ်။တိတ်ဟောတဲ့ဘောကြီးလည်းမဟုတ်ဘူး။အမေးပြန်ပြီးတော့မှဖြေနိုင်အောင်ကြိုးစားကြ။ဥပဒေနဲ့ပေါ့မိသားစုတို့သာရှစ်တာတွေကြောက်တာတွေညှို့တာတွေမလာစေနဲ့။စသည်အားဖြင့်နမတိတေလုံးမစ္စတိပြီးတဲ့အခါကျပွက်လင်းမြင်တာကွာပေါ်ပြီးတယ်ညနေမှရှင်းရင်ရှင်းတယ်မရှင်းရင်မရှင်းဘူးနားလိုက်လည်းနားလည်းနားမလဲနားမလဲဟုတ်ရင်လည်းဟုတ်တယ်မဟုတ်ရင်လည်းဟုတ်ဒီလုံးကိုနားလည်းဟုတ်တယ်ဟုတ်ပါလားအဲဒါကြောင့်သူအားလုံးရောက်ကုန်ကြတာလည်းမှတ်တာတရားလေးတိုင်းနေတဲ့ခန္ဓာဝရမှာနာတာလေးပဲပေါ်နေတယ်တိတိတယ်ပေါ့နော်ကွာအဲ့ဒါနာတာလေးပဲတိတယ်နာနေတာလေးကဝေဒနာအဝိနာလည်းမိတော့ဒုက္ခဒီနာနေတာလေးကဒုက္ခဝေဒနာအောင်နေတာလေးကဒုက္ခဝေဒနာဒီနာနေတာဒုက္ခဝေဒနာဥနေတာလေးကဒုက္ခဝေဒနာဒီနေတာလေးကဒုက္ခဝေဒနာလုပ်နေတာလေးကဒုက္ခဝေဒနာဒါပေမဲ့ရောက်တယ်လို့နာတာနာမသိတယ်အဲ့ဒါဘာဝင်သိတာလဲဝေဒနာဝင်သိတာရရပြောဝေဒနာဝင်သိတာချေချင်မှန်းသိတာလားဟောသမ
ิดว่าแล้วที่อยู่ในยะเดียมันและที่ตัวมันติกิและและเพลงติกิชื่อพ่อเปียติกิมาแล้วมั้ยอารมณ์บ่พอเลยล่ะญาณได้ชื่อมาชื่อล่ะก็อย่างติกิเลยขึ้นจักบาพอติกิเลยมาแล้วมั้ยดาบิดอารมณ์มีบ้านอยู่บ่มามาสวดเอาเจอแล้วก็ปัดตาเลยอะแล้วขันธ์มันน่ะเบธรรมมีแม้พอล่ะพอล่ะไกลพอล่ะได้ธรรมนี้ดิมันเนี่ยแกนานนานาไปติดอยู่เฉยเวรนานเนี่ยได้ด้วยอ้าวนานก็อ้าวนานไปติดดิเวรนานเนี่ยได้ด้วยถ้าว่าญาติมาลงให้นานามาติตมถะจินจินมาติเอเอมาติอุปุมาติอะแล้วจิตนี่ป่ะสาวจิตนี่เองก็มีแล้วมานานาได้พอล่ะนานาได้จิตนี่เนี่ยตมารีเนี่ยปัญญาอ้าวนานาအဲ့ဒီနာမသိရဲ့ပြောင်းလဲနေကျင်းမှုလေးရဲ့ပြောင်းလဲအောင့်လေးရဲ့ပြောင်းလဲဘာလဲနာရနာရလေးရဲ့မထူတာပေါ့ဗျာအောင့်ရင်အောင့်တာလေးရဲ့မထူတာလောက်ရင်လောက်တာလေးရဲ့မထူတာကိုယ်ရင်ပူတာလေးရဲ့မထူတာမှတိုးပြီးတော့ပူသွားလိုက်ညော့သွားလိုက်တိုးနာလိုက်ညော့သွားလိုက်တိုးကျင်လိုက်ညော့သွားလိုက်ဒါမျိုးလားနော်ကျင်းပုံကျင်းမထူတာနာဘုံခြင်းအောက်ဘုံခြင်းအဲ့ဒီမတူတာလေးကိုသိသွားလို့ရှိရဲ့အဲ့တော့အရှိခန့်ခိုင်မတည်နိုင်မဲ့ရိရိုင်ပြုခွဲပြောင်းလဲနေတဲ့အနတ်သဘောကိုဘာသစ္စာခေါ်ရလဲဒုက္ခသစ္စာဘာသစ္စာလဲဒုက္ခသစ္စာပြန်ပြောဘာသစ္စာဒုက္ခသစ္စာအဲ့တော့ပြန်ပြောမတရားနဲ့တော့မနာနေတာကဒုက္ခนามฤทธิ์มตุจีเวเนี่ยเปียงเลยดีในตบอนี้ก็ทุกข์ทิสาอ๋อเตชะนะเนาะเตชะตะเอจีนะกว่าบ่เวทนาปิดละทิสาปิดละละก็บ่มีทีนี้เตียะเนี่ยเตเตชะจะควัจฉะปิดละเตียะเนี่ยมนาวิกว่าบ่เวทนาปิดมันบ่มีทิสาปิดมันบ่มีเซนซาดุตระก็เนี่ยตอนละมาตีเตียะนั้นเนี่ยบ่ตีดาบ้าจังเลยสรอกกูอไตตากูอเยจีกูบ่ตีโลชื่อว่าเซนนะအဲ့ဒါမှတိကျနာတော့မယ်နာရဏမတိလို့ရှိရင်ဒုက္ခဝေဒနာကိုတိတာနာတဲ့သဘောလေးနဲ့ပြောင်းလဲနေတဲ့သဘောလေးကိုတွေ့ရင်ဒုက္ခသစ္စာကိုတွေ့တာကျန်တော့နော်ပြန်ပြောမယ်နော်နာနေတာလေးကဒုက္ခဝေဒနာနာဘုံလေးမတူပဲပြောင်းလဲနေတာကဒုက္ခသစ္စာတိကျနာတော့နော်အောက်နေတာလေးကဒုက္ခအောက်ဘုံလေးမတူပဲပြောင်းလဲနေတာကဒုက္ခသစ္စာကျင်းနေတာလေးကဒုက္ခဝေဒနာကျင်းဘုံလေးမတူပဲနဲ့ပြောင်းလဲနေတာကဒုက္ခသစ္စာဟောဒီကြံဉာဏ်နဲ့မှတ်ပါလားယောက်ျားကြီးအဲ့ဒီပြောင်းလဲနေတဲ့သဘောကိုမြင်တယ်ဆိုတာကသာမန်အမြင်ကတော့ယောက်ျားကြီးနိုင်နာတယ်အောက်ရင်ကျင်းရေကိုရေအဲ့ဒါကတာမန်ဟုတ်ပါလားဒါတာမန်အမြင်နဲ့တမနာအမြင်လို့ပဲပြောပြောပေါ့ဗျာတာမန်အမြင်ရှိအဲ့တော့နိုင်နာလည်းအောင်ရအောင်လည်းကျင်းကျင်းလည်းပြီးတဲ့အမြင်ကတာမန်အမြင်တာမန်အမြင်ဟုတ်ပါလားတကနာဘုံလေးရဲ့ပြောင်းလဲနေပုံကိုတွေ့ပြီးတော့မှအဲမတူပါလားဟောပြောင်းလဲနေတာပါလားဟောတူပါလားအဲပြောင်းလဲနေတာပါလားလို့အဲ့ဒီပြောင်းလဲတဲ့ဘုံတွေ့လဲတွေ့တယ်ရင်လဲမြင်တယ်ဆုံးလဲဆုံးပြလဲဆိုရယ်အဲ့ဒီအမြင်ဟာတဏ္ဏအမြင်လားထူသောအမြင်လားတဏ္ဏအမြင်လားထူသောအမြင်လားထူသောအမြင်ပါဗျာတဏ္ဏအမြင်လားထူသောအမြင်လားထူသောအမြင်ပါဗျာအဲ့လိုထူးထူးခြားခြားလေးမြင်ရတဲ့အမြင်မျိုးကိုထူသောအမြင်မလို့ဝိတေတိပတ္တိတိဝိပတ္တနာဝိတေတိအထူးထူးအပြားပြားသောဉာဏ်ဖြင့်ပတ္တတိရှိမှန်ရည်ဣတိတတမံထူးခြားဝိပဿနာဝိပဿနာမြည်ဤမြန်မာလိုပြန်လိုက်တော့ဝိပဿနာဆိုတာထူးသောအမြင်ဟောဝိပဿနာဆိုပါလေဉာဏ်ပြဝိပဿနာဆိုပါလေဉာဏ်ပြဒါဖြင့်နာနာဘုံနာမံဣတိတကသာမန်ဒီနာဘုံလေးရဲ့ပြောင်းလဲတဲ့ဘုံမြင်လိုက်တာကထူးသောအမြင်ဟောလာပြီးတော့ဒီကျန်တော့နာရဝနာမတိတ္တာကပါဏာမိပြောင်းလဲဒီကိုမြင်လိုက်တာကသုသောအမြင်သုသောအမြင်မလို့ပါခေါ်တာလေဝ
วิปัสสนาวิปัสสนาธรรมะลงยังไงก็ทูดอวิปัสสนาธรรมะลงยังไงก็บาลีติดนาเลยติดตัวมาเสียนาเลยถ้าดีตัวมาเปล่าเลยแบบพูดได้ก็มองสัมมาเดชีกุศลก็จะไปเป็นคนเป็นด้วยตัวอะไรแบบนี้ไม่ยากมวยกงดูแบบเช่นยินดากงมาเองแต่แต่ละยกยกสมิงเนี่ยดีตัวตีได้ขนาดนี้ก็เส้นซาอะราบาจังตัวนั้นแล้วผิดแยกตะเกณฑ์นี่มันว่าชาแต่แต่แล้ววิมานน่ะยินดาเลยโหยินดาหมดยินดาผู้เสียนักกับเสียนักกันกันน่ะกันน่ะวนาวนาทุกอย่างเลยตัวเอาบะลอกวันเนี่ยเสียเอาบะลอกเนี่ยซ้นชุบไปบะลอกตะนาเสียเอามาได้ด้วยจริงปิซ่าได้เฉยๆเนี่ยเหมียวเสียไม่กล้านะครับไอ้นี่ก็ขึ้นมาซวยเลยถ้ากันแล้วกันยกตัวอลุเตอลุไม่ยูดามีดาကိုရုံနှစ်ထောင်၄ခုနှစ်ကလေးကစာပေမှာအလုပ်တဲ့အလုပ်လေးကိုပိုက်ဆက်တဲ့ကတည်းကငါကမှစပ်နေတယ်။ဆက်တဲ့ပဲဝင်လို့ညနေပိုင်းဆိုဘာတရားမှမအလုပ်တဲ့ကြီးခေါ်တော့။ငွေရုံးကတော့ဝင်96ခုနှစ်ကလေးကစာပြီးတော့တရားဟောတာပေါ့ဗျာ။1996ကနေတော့ကတော့95ပေါ့။1995ဝင်ရင်ဒေတာစာတင်တော့1995တကယ်တော့ဟောတာကတော့92ခုနှစ် 93 ကဝင်စာပေါ့။အဲ့တော့1993ခုနှစ်မှာဘုရားไกด์ไทม์ที่คุณอยู่เนี่ยแต่ยังจริงอยู่อ่ะคุณฮอบบี้เนี่ยยากาจริงป่ะเนาะไอ้มันอฉิงานอุปัตตาสกัมมาอฉิงานตมาริสกัมมาปัญญาสกัมมาตัดลั่นบ่สุดะดีอลุเตอลุเปียดีกรณีนี้เนี่ยบ่ให้โดอต้องพิรุอีซิเนยอกิตุราก็เนาะละติอลุเตอลุเปียเนี่ยได้มาส่วนเตียกันเนี่ยคําว่าละติต้องชาဒါ1992မှာ39နှစ်ခုနှစ်လောက်ကတည်းကဘုရားရှင်သာကြီးမှာဟောပေးတဲ့တရားဟိုးတော်တယ်မှာတော့ခေါက်ပါမယ်မှာဟောပေးတဲ့တရားလေဒီကနေ့အဲ့တရားကဒကမာလုံးကိုပြတ်တမ်းပြီးတော့နေတယ်ဒါအသေးစိတ်ဟောပေးတာကဒီတိုင်းပဲပေါ့အဲ့ဒါအလုံးတည်းအလုံးပဲတရားလေးဒီဘုရားအဲ့တော့ကတော့ဘုရားတည်တည်ချာချာကိုလည်း1992မှာ93မှာဘုရားဟောခဲ့ဒါပေမဲ့အလုံးတည်းတရားကိုတိတ္တဘုရားဒီလိုကြီးမဟောခဲ့ပဲနဲ့တောင်ဝေကလေးတင်ဆလာဝတ်တွေနဲ့လက်ပန်းပြီးတော့မှဘုရားပေါ်တယ်။အဲ့ဒါဘယ်လောက်ဖြစ်လဲဆို90 94 95လောက်ခရကတော့ဘော90 94လေးအောင်လိုက်တာ2004ခုနှစ်ဒီ10နှစ်တန်ကာလတုန်းကတော့ဒီဘုရားပေါ်လိုက်တာ။ဟောပြီးတော့အဲ့ဒါလေးကိုပြန်ပြီးတော့ယောဂီတွေပြန်ပြီးတော့မှသူတို့စီကအဖြစ်ပေါ့နော်။ပြန်ပြီးတော့မှတုံ့တက်ကြည့်တယ်ယောဂီတို့ပြန်မင်းတယ်။ဒါပေမဲ့ဘုရားယောဂီတတော်များများဖြစ်ပြက်ကိုတကယ်မြင်သလားမြင်တယ်လို့မမြင်တယ်လို့မြင်တဲ့ရောင်တော့မမြင်တဲ့ရောင်တော့မမြင်တည်လည်းမမြင်တည်လည်းမဟုတ်အဲဒါလိုဖြစ်ဝါဒနာရောင်ချတာဖြစ်ဒါနဲ့ဘုရားမဖြစ်သေးဘူးဒါဆိုရင်တော့အလုံးတည်းအလုံးတို့မှာတိတ္တနဲ့ဂျင်းစတ်မှာပဲဖြစ်တော့မယ်ဆိုတော့ဗျာအဲဒီ2004ခရက်ကစပြီးတော့မှာဘုရားဒီကနေ့2019ဒီညနေပိုင်း၄နာရီနဲ့၅နာရီအလုံးပဲဖြစ်တာဒီဘုရားဟောတော့တာဒါဆက်တဲ့ခေါ်လာတာဘုဆယ်စုနှစ်တခုကြောခဲ့ဆိုတော့ဘုရား90မှာ93ခရကအခုဆိုလို့ရှိရင်2019ဆိုတော့ဒါဟောတဲ့တက်တာ25နှစ်တက်တာနဲ့မှရောက်တယ်အဲ့တော့တဝက်စီတော့ဖြစ်သွားပြီခဏတဝက်ဘူးအလုပ်တွေလုပ်ပြီးပြောလာတာအလုပ်တွေဒါ73နှစ်လောက်ရှိပါဘူးဒီအလုပ်နဲ့ပတ်သက်တာလည်းအဆင်ပြေတယ်ဒီလောက်ကြီးပြောလာတာမှရောက်တယ်ဟောရောက်တဲ့ဘုံဘုံတို့ရဲ့ခေတ်ကာလလူသားတွေကလည်းပဲကိလေသာကပုပ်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 ပြီးတော့ထူးထူးလာတယ်ဒါကြောင့်ဘုရားတာကလည်းသူများကလည်းပြင်းပြနေထိုင်လာတဲ့ခါကြတော့အာယုဘာကပုံပြရဲ့ခံစားချက်ကြီးလောကဓာတ်ကြီးကလည်းအများကြီးတိုးတက်လာတဲ့ခါမှာကိရိတာတွေကလည်းထူးလာတဲ့ခါကြတော့တော်ရုံတော်ရုံထိုးပေါက်ဖို့ဆိုတာကမလွယ်တော့ဘူးဒီလိုဖြစ်တာညာကနေနဲ့ဝေးသွားတာကိုပြတ်ဒါကြောင့်ထက်ကတည်းကပြောနိုင်မှသာတော်တာကြအဲ့တော့ဘုရားကသုံးသပ်ကြတဲ့ဩယောဂီမှเจตนาเนี่ยก็ต่างกันพูดแล้วก็ต้องตัดไปอะไรเนี่ยมันก็อึลึกๆไปไปใส่ใจคุณรู้เปล่าล่ะตาวินะเนี่ยคือบาลูก็เนี่ยเตียวะนี่มาเนี่ยจ้ะคุณเทศเยอะมากเลยปริศาทก็ปัดเนี่ยเตนั้นก็สะไว้เนี่ยแห่ๆครับคุณรู้จูจาจิตาขึ้นมาเยอะมากอสุกาจิตาเนี่ยได้ยกเยอะได้คําเนี่ยตาวินะเนี่ยขึ้นได้เยอะเลยเอ๊ะอึลึกติอึลึกไปเนี่ยคุณรู้เตียวะพอได้ครับตาวินะเนี่ยแน่นๆเนี่ยแน่แล้วอึลึกဘာသာအပြားဒါကအလုပ်ဒါကအရေးကြီးဆုံးတရား
วิปัสสนาชื่อว่าโยคีนะอลุเตเตยะที่อัตตะนะอลุเตเตยะบาเลยอะนะปุพพเตยะอลุเตละตะเวกาละตะหะละวิปัสสนาအာထုံနာအာရတော့မရှိတော့ဘူးလို့ပဲဒီနေရာမှာဆုံးပြလိုက်တာတော့ရှင်းလာပြီ။ဒါကြောင့်လည်းယောဂီတွေနာနာလေးကိုပဲတောက်လျှောက်ပဲတွေးနေတာမှအမြင်။နာမှုတော်လေးရဲ့ပြောင်းလဲတဲ့ပုံကိုတွေးလိုက်တာကထူသောအမြင်။အဲ့ဒါထူသောအမြင်မလို့သူ့ပါခေါ်တဲ့ဝိပဿနာ။ဘာခေါ်လဲ။ဟဲ့ဒါကြောင့်နာရဏမတိတေသမထနာမှုလေးရဲ့ပြောင်းလဲတဲ့ပုံကိုတွေးလဲတွေးတယ်။ဆုံးလဲဆုံးပြတယ်။တွေးလဲတွေးတယ်။ဆုံးပြောင်းလဲနေတာပါလေအဲ့လိုဆုံးဖြတ်ချက်ချနိုင်တဲ့အမြင်ကိုပါအမြင်နဲ့လေဝိပဿနာပါအမြင်နဲ့သဘောပေါက်လိုက်ပါလေအဲ့ဒါဒီဒီမှာမြားလာတဲ့အခါကျအဲ့ဒီပြောင်းလဲနေတဲ့သဘောလေးကိုပဲဒုက္ခလို့မြင်လာတာ။အော်ဖြစ်တာလေဒုက္ခဖြစ်တာလေဒုက္ခဒုက္ခလို့ဒီမှာမြားလာပြီးတော့မှအချိန်လေးကြာကြာလေးမြင်ပြီးတော့မှဒီဒုက္ခလက်ကနေဘာပဲချင်လာလဲလွတ်ချင်အေးအဲ့ဒါဒုက္ခလက်ကလွတ်ချင်လာတာကိုနိဗ္ဗိဒဉာဏ်ဟောပါဉာဏ်ပြန်ပြပါဉာဏ်မြန်မာလိုပြန်လိုက်တော့မုံဉာဏ်ပေါ့ဗျာမြန်မာလိုပြန်လိုက်တော့ဘာလဲမုံဉာဏ်ပါမြန်မာလိုပြန်လိုက်တော့မုံဉာဏ်ပါအဲ့ဒါမုံဉာဏ်လေးပေါ်လာပြီးတော့ကွာဖြစ်ဒုက္ခနဲ့ပြတ်ဒုက္ခဖြစ်တာနဲ့ပြတ်တာကိုဒုက္ခလို့မြင်လာမြင်ပြီးတော့မှပရိစ္ဆာတိသင်္ခါရီဆိုတဲ့အတိုင်းအဲ့ဒီဒုက္ခလက်ကနေဖြစ်ချင်လာတယ်။လွတ်ချင်လာ။ဒီလူအကြောင်းသိလို့ဒီလူနဲ့နောက်ထပ်မပေါင်းချင်တဲ့စိတ်လေးပေါ်လာတာ။ရှင်းလား။ခန္ဓာကိုအမှန်တရားညော်ဒီခန္ဓာဒုက္ခပါလားလို့ကြက်ကြက်လန်းလန်းနေဖြစ်တာလဲဒုက္ခဖြစ်တာလဲဒုက္ခလဲ။ဒုက္ခလို့မြင်မှများတာမှဒီဒုက္ခလက်ကဖြစ်ချင်လာ။ရဲရဲပြောဒုက္ခလက်ကဖြစ်ချင်လာ။ဟာဒါဖြင့်နံပါတ်1ဖြစ်ပြက်ကိုနာမနဲ့ဖြစ်ပျက်ကိုဒုက္ခလို့မြင်များလေးအဲ့ဒီဖြစ်ဒုက္ခပြဒုက္ခလက်ကနေပြီးတော့လွတ်ချင်တဲ့စိတ်တွေပေါ်လာတဲ့ဖြစ်အောင်လုပ်ရပါမှာရှင်းလားဒါနဲ့ဒီလိုလိုဖြစ်ပျက်တဲ့အတိုင်းအတာတွေပြောရမှာလည်းဘုရားလည်းမင်းဖြစ်ပျက်ကိုဆုံးချင်တဲ့စိတ်တွေပေါ်လာတဲ့ဖြစ်လို့ရပါမှာဆုံးချင်တဲ့စိတ်ကလည်းဘယ်အချိန်ပေါ်လာလဲပြီးတော့ဖြစ်တာကိုဒုက္ခပြက်တာကိုဒုက္ခလို့မြင်လာတဲ့အချိန်ပေါ်မှာရှင်းမလားအဲ့ဒီဒုက္ခလို့မြင်လာပြီးတဲ့အခါကျတော့မှဒီခန္ဓာကိုတကယ်ကိုကိုယ်ပိုင်တဲ့ထိုးလို့ထွေထွေပေါ့ထိုးထွေထွေထွေပြောင်းလဲနေတဲ့သဘောလေးကိုဆရာပြောဆရာဟောမှာပါနဲ့ကိုယ်ပိုင်တဲ့အေးဒါဘာမှမဟုတ်ဒုက္ခသစ္စာအစ်စ်ကြီးပါလားလို့ဉာဏ်နဲ့မှထိုးလို့ထွေထွေနဲ့ဆုံးလဲဆုံးဖြတ်လိုက်ရအဲ့မှာဖြတ်ဆိုဒုက္ခရဲ့အဆုံးဒုက္ခတွေညာအောင်မှဆုံးပါဒုက္ခတွေညာအောင်မှချုပ်ပါဒုက္ခလေးတွေညာမှာပြတ်သွားတာ။ဘာတည်းပြောရင်နောက်တဒုက္ခအစားတမှုတွေနေနေသွားတာ။ဖြစ်ဒုက္ခတဲ့ဒုက္ခလေးညာကလွတ်မြောက်သွားတာကိုနိရောဓသစ္စာ။ဘာသစ္စာလဲ?နိရောဓသစ္စာ။အဲ့တော့အဲ့ဒီဖြစ်ဒုက္ခတဲ့ဒုက္ခလေးဆုံးသွားတဲ့သဘောကိုဘာခေါ်ရလဲ?နိဗ္ဗာန်။ဘာခေါ်ရလဲ?နိဗ္ဗာန်။အဲ့ဒီနိဗ္ဗာန်ကိုသစ္စာခေါ်တော့ဘာသစ္စာ?နိရောဓသစ္စာ။ဘာသစ္စာလဲ?နိရောဓသစ္စာ။အဲ့ကြတော့အဲ့ဒီအချိန်မှာမြင်လိုက်တဲ့ဉာဏ်ကိုဖြစ်ပြက်အဆုံးမြင်တဲ့ဉာဏ်။ဘာဉာဏ်လဲ?ဖြစ်ပြက်အဆုံးမြင်တဲ့ဉာဏ်။အဲ့ဒါဉာဏ်ကဉာဏ်လဲ?ကောင်းဉာဏ်။တိဖြစ်ပြက်မြင်တဲ့ဉာဏ်။နှစ်ဖြစ်ပြက်မုန်းတဲ့ဉာဏ်။သုံးဖြစ်ပြက်အဆုံးမြင်တဲ့ဉာဏ်။ဉာဏ်မနည်းဉာဏ်လဲ?သုံးဉာဏ်။အဲ့ဒီသုံးဉာဏ်နဲ့သွားနိုင်မှာတို့နိဗ္ဗာန်မှာမှာပါ။ရှင်းမလား?ဘဝကြပြီနော်။နိုင်ရင်တော့လည်းကြတယ်။နိုင်ရင်လည်းစေလို့တော့ကြအောင်အယံလောကီကျင့်လန်တန်ရှင်းခြင်းနဲ့ပြည့်စုံကြပါလေ။ဒီဘဝဤခန္ဓာနဲ့ပဲအရိယာဘုဂဝတ်ကိုယ်သူတော်ကောင်းယတနာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေဗျာ။